အားလုံးမင်္ဂလာပါခင်ဗျာ Listeners Heaven Channel ကကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့စာဖတ်သူဒူရာတင်ဖြစ်ပါတယ်ခင်ဗျာအခုကျွန်တော်ဖတ်ပြမှာကဆရာကြီးမဟာဆွေရေးသားထားတဲ့စောရသပင်ဝတ္ထုတွေမှဝတ္ထုတို့တစ်ပုဒ်ကိုဖတ်ပြမှာဖြစ်ပါတယ်စောရသပင်ကလောရာဇဝဝန်ကြီးကမိမိရုံငန်းရှိတယ်လီဖုန်းကိုကောက်ယူကာနားထောင်ရင်းနေလေတယ်ကြားသမျှကိုစာရွက်တစ်ခုနဲ့ရေးနေတယ်ရင်းမှတ်ခြင်းနဲ့ရာဇဝတ်ဝန်ပြန်ပြောခြင်းတို့ကိုဆက်ဆက်ရေးလျင်အောက်ပါအတိုင်းအရေးတကြီးစကားလုံးများထွက်ပေါ်နေလေတယ်။ဘာတူလဲ၊ဘဲကလဲ။ကျွန်တော်ကြိုင်းတုံနေကြအရာရှိအလွန်အရေးကြီးပါတယ်။ကားတစ်စီးနဲ့ယူရီးယားနယ်တဲကတင်လာပြီးကြိုင်းတုံနယ်ကလွတ်သွားပါတယ်။ဘာရီတင်သွားတာလဲ။ဘာရီမှန်းမသိပါ။ကားနံပါတ်ဘလောက်လဲ။ RB4603 ဟုတ်အဲ့ဒါကျုပ်ကားနံပါတ်ပဲအဲ့ဒီကားနဲ့တင်ပြီးလက်လွတ်ထွက်ပြေးပါတယ်လိုက်ဖမ်းကြလို့လားဟုတ်တယ်သူတို့က6လုံးပြူနဲ့ပြစ်လို့တယောက်ပေါင်မှန်တယ်တယောက်ခြေတလုံးမှန်တယ်တယောက်လက်ပြင်မှန်တယ်6လုံးပြူပြစ်အလွန်တဲ့ရဲ့တဲ့သူတို့ယူသွားတာဘိန်းတွေလားဘာရီမှန်းမသိဘူးရက်ဆိုတာမရက်လို့လိုက်ဖမ်းကြတာပဲအခုအချိန်မှာလမ်းတစ်ပွဲရောက်ရောမယ်ကောင်းပြီကျုပ်စီစဉ်လိုက်မယ်တယ်လီဖုန်းအသံပြတ်သွားလေတယ်။မကြာမီရာဇဝတ်ဝန်ယုံအပြင်ဘက်၌ private the net 6လုံးပြူစသည်တို့နှင့်အသင့်ဖြစ်နေတယ်။ပလေအရာရှိများအနက်တဦးမှာရာဇဝတ်ဝန်ကလေး Mr. Johnson ဖြစ်တယ်။ရာဇဝတ်ဝန်ကြီးကလုပ်ရည်ကြံရည်ကိုပြောဆိုပြီးလျင်လွတ်လိုက်လေတယ်။မြင့်တက်ကလေးကကလုံးမကျိုင်းတုံသွားတခုသောတောင်ကမ်းမရဲ့မော်တော်ကားလမ်းပေါ်တွင်တက်ပြေးပြေးလျက်ရှိလေတယ်။လမ်းခုလက်တွင်ကကျိုင်းတုံစီမလာဟန်တူသောလူတစ်ယောက်ကိုမြင့်တန်နှင့်ရင်ဆိုင်တွေ့ကြလေတယ်။မစ္စတာဂျွန်ဆန်ကထိုလူအားရက်လျက်ခါဖို့ပြင်ဆင်ငါးပါးမကျန်လှန်လှောရှာစေတယ်။ဘာမျှမတွေ့ချေ။မင်းဘယ်ကလဲ။ဘယ်ကိုသွားမလဲ။ကျွန်တော်မော်ချီမိုင်းကပဲမိုင်းကိုသွားမလို့။ကောင်းပြီသွားတော့လွတ်လိုက်လေတယ်။မြင့်တက်ကတတိကြီးစွာနှင့်သွားကြရာမြင့်တက်ရှိပေတရာကွာလောက်မှချင်းတင်းတင်းဟူသောမြည်ဟိန်တန်ကြီးကိုကြားရရာမြင်းများမှာစစ်မြင်းများဖြစ်ပြီးလမ်းပြန်ခြင်းမရှိတော့လဲမြင်းပေါ်ကအမှုတန်းအချို့မှာမြင်းကုံပေါ်ကလမ်းပြီးခုံမိကြလေတယ်အမှုတန်းတစ်ယောက်မှာခုံပြီးပြန်အကြကုန်းတနေရာနှင့်မတော်ရာဆောင်မိသဖြင့်အသက်ရှူခဏမျှရပ်ရွေသွားလေတယ်ဝန်ကလေးကအတန်ကြားရစီတို့ခြောက်လုံးပြူထိုးချိန်လျက်အပြေးချီတက်လေတယ်အနီးသို့ရောက်သောအခါတစုံတရာထူးထူးခြားခြားမတွေ့ရပဲလူကမင်းတယောက်ကဒိုင်နမိုက်ကိုအချီးနီးဖောက်ရည်သွားသည်ဟုထင်ကြလေတယ်။သူ့ရာတွင်တည်င်းအရာလူစုများမိမိလမ်းကပိတ်၍ဒိုင်နမိုက်ရှို့လျင်အခက်ဟုတွေးတောကြဟာမျက်လုံးများမှာတောင်မြောက်ဝဲရာကစားရင်းတက်လာကြလေတယ်။မြင်းတက်ကခြေတမျက်ခြေတက်နေရာမကြမီရင်ဆိုင်လာသောကားတစ်စီးကိုတွေ့ကြပြန်လေတယ်။ထိုကားမှာကုန်တင်သောကားကြီးဖြစ်ရာကားနံပါတ်မှာ RA3462 ဖြစ်လေတယ်။ဝန်ကလေးကကားကိုရက်စီလျက်ပစ္စည်းများကိုစစ်ဆေးလေတယ်။ကားပေါ်ကပစ္စည်းများမှာမော်ချီမိုင်းကုမ္ပဏီတစ်စိမ့်နှင့် Wolfram တပ်တုရိုင်းအိမ်များဖြစ်လေတယ်။ဝန်ကလေးကထိုလူများကိုစစ်ဆေးပြီးသည့်နှင့်တွားခွင့်ပြုလိုက်ရာတစ်ခေါ်လောက်အရောက်တွင်အဆိုပါကားထဲမှတို့ပဲဟိဟုအော်ပြန်သဖြင့်မြင်းတက်ကရုတ်တရက်ပြန်လှည့်ကကားစီတို့အပြေးလိုက်ကြလေတယ်ကားကြီးမှလည်းအပြင်းမောင်းနေလျက်ရှိရာနောက်က6လုံးပြူနှင့်တစ်ချက်လှမ်းပြင်မှမပြေးဝန်တော်ပဲမြင်းတက်ကိုရက်ဆောင်လေတယ်ဖန်ဖန်ဒီကောင်တွေခုဆိုလိုက်သည့်နှစ်တပြိုင်နက်အမှုတန်း2ယောက်ကလော်လီပေါ်ကလူ3ယောက်ကိုဂျိုင်းကဆွဲဖန်ဖြစ်လေတယ်တတုအိမ်များကိုလည်းတစ်ခုပြီးတစ်ခုရှာပြန်စေရာဘာတစ်ခုမှမတွေ့ရဘဲနေလေတယ်မင်းတို့ဘာလို့တို့ပဲဟိလို့ဩသွားတာလဲမှန်မှန်ပါကျွန်တော်မျိုးတို့ကိုဟိုကျိုင်းတုံနာကလူတွေကမြင်းတန်းနဲ့တွေ့ပြီးလွန်ရင်တို့ပဲဟိဩဝင်ရင်ငွေတရာပေးမယ်ဆိုလို့ပါအဲ့ဒီလူတွေဘယ်နှယောက်ရှိတယ်လဲဘာနဲ့လဲလူကတော့3ယောက်တည်းပါ RC ကားတစ်စီးနဲ့ပါနံပါတ်မှတ်ပြီလားမသိသွားခွေးမာသားတွေတို့ခကြီးကိုနှောင့်နှေးအောင်လုပ်တာပဲဆူကပြန်လှုပ်လိုက်လေတယ်။ဝန်ကလေးက
မြင်းပေါ်မှလူစုများနဲ့ရင်ဆိုင်တွေ့တော့မိတို့လောက်ရမိကိုကြံစီခြင်းလိုက်ပါလာလေတယ်။မြင်းတက်ကမိုင်ဝက်ခန့်ဆက်လက်ချီတက်မိရာရှမ်းလူမျိုးဆယ်ယောက်ခန့်မြင်းဝတဲများနဲ့ဆင်းရွေလာသည်ကိုတွေ့ကြရပြန်လေတယ်။ရှမ်းများအားရက်စီလျက်ရှာဖွေသောအခါရိုးရိုးကုန်ပစ္စည်းမှအပအခြားအရေးကြီးသောပစ္စည်းများမတွေ့ရသဖြင့်လွတ်လိုက်လေတယ်။လွတ်လိုက်ပြီးနှစ်တပြိုင်နက်ရှမ်းကုန်တဲ့များမှာအလံတကြားမြင်းများကိုဒုံဆိုင်ပြေးတော်ရာရာဇဝတ်ဝန်ကလေးတို့လူစုလဲပြန်လှည့်ပြေးလိုက်ပြီးအလုပ်ဟေ့အချိန်သာနောက်ကြနေမယ်မလိုက်ကြနဲ့လမ်းတစ်ဘက်ရောက်လို့ဘာမှမတွေ့မှခပ်ဖြည်းဖြည်းပြန်ကြမယ်ဟုပြောကချီတက်မြဲချီတက်လာကြလေတယ်နှစ်ဖာလုံးခန့်ချီတက်မိကြလေကားတစ်စီးကအပြေးမောင်းရွေလာလေတယ်ကားမှာလမ်းကိုဖြောင်းစွာမလာဘဲဟိုဘက်ဒီဘက်ကွေ့ကောက်လာရာမြင်းတက်ကိုဝါတော်မီကဲ့သို့ဖြစ်နေသဖြင့်မြင်းတက်သားများမှာလောက်ကြပါအောင်ဟုပင်ရောင်ရမ်းအော်မိကြလေတယ်အချို့မူကားကားပေါ်၌ဒရိုင်ဘာမပါဘဲလွတ်လိုက်ခြင်းဖြစ်သောကြောင့်ဖြစ်တယ်မြင်းတပ်သားများကမြင်းတကောင်စီစီလျက်လမ်းဘေးသို့ကန်နိုင်သမျှကတ်ထားကြလေတယ်သို့ကြရင်ကားဝင်တိုက်ကရှေ့ဆုံးမြင်းသုံးလေးကောင်မှတက်တာနိုင်ဖွယ်ရာမရှိပေကံအားလျော်စွာကားကြီးကကြောက်ကပားထဲသို့ထိုးကျသွားပြီလျင်မီးထတောက်လေတယ်ကားနံပါတ်ကိုကြည့်ကြသောအခါ RB4603 ဖြစ်နေသဖြင့်ဟေ့တည်င်းရတာဒီကားပဲဒီတော့သူတို့လူမျိုးလှုပ်သွားပြီပစ္စည်းကဘာမှမသိရတာခက်တယ်ဟိုရှမ်းမြင့်တွေရဲ့ကုန်းကြီးတွေဖောက်မကြည့်လိုက်ရတာမှားတယ်ထင်တာပဲဝမင်းရဲ့ပလိတ်အင်စပက်တာကိုဖိုးထောင်ကအရေးစုံလာသူ့ရဲ့ထင်မြင်ချက်ကိုရှောက်ထားလိုက်လေတယ်အိုးမောင်ဖိုးထောင်အစကဒီလိုထင်ရင်ဘာလို့ဖောက်မကြည့်ရလဲဒါပေမဲ့ဒီကားကိုဘသူကပြန်လွှတ်တာလဲသူတို့လူတယောက်နောက်ချန်ထားခဲ့မှာပေါ့ဒီအကောင်ကအရင်မဟုတ်ဘူးအရင်ကဟိုရှမ်းတွေထင်တာပဲအိုးကျုပ်တို့မှားပြီလာပြန်ကြမယ်မြင့်တကြီးကကလောဘတ်သို့ပြန်၍ဆင်းကြပြန်လေတယ်မြင့်တကြီးကရာဇဝတ်ဝန်ကြီးအိမ်ရှိသို့ရပ်ပြီးနောက်အသီးသီးမြင်းပေါ်ကဆင်းကြလေတယ်ဘာထူးကြခဲ့တယ်လဲဂျွန်ဆင်ရာဇဝတ်ဝန်ကြီးကလက်ထဲကစာရွက်တရွက်ကိုကင်လျက်စီးကြူမေးမြန်းနေလေတယ်။မစ္စတာဂျွန်ဆန်လည်းမိမိတွေ့သမျှပြောဆိုပြီးနောက်ကျွန်တော်တို့ချီတက်ရာဘယ်နည်းနဲ့တည်သွားတယ်လဲ။ဖုန်းဖုန်းကိုဖြတ်ပြီးနားထောင်သွားတယ်။ဒီကောင်တွေဟာအတော်ညံသွားတဲ့ကောင်တွေ။မြန်မာပြည်မှာတယ်လီဖုန်းဖြတ်နားထောင်နိုင်လောက်အောင်ညံရှိတဲ့လူစုကိုဒီတစ်ချိန်ပထမဆုံးတွေ့ဖူးတာပဲ။ခေတ်ပညာတတ်တွေနေမှာပေါ့။အိုးကောလိတ်ကလား။သူတို့ကိုဓာရီတင်မပေးဘူး။သူတို့ကိုတို့ခိုင်းကောင်းအောင်သင်ပေးထားတာကုဟာကနိုင်ငံညားနဲ့တော်တော်ဆက်ဆံထားတာဖြစ်ရမယ်ဒီလိုနိုင်ငံညားနဲ့ဆက်ဆံနေဆိုရင်ဘိန်းကူးတဲ့လူမဟုတ်နိုင်ဘူးဝန်ကြီးကဘာရီမြန်မာပြည်သွင်းနေထင်ပါသလဲလက်နက်တို့မဟုတ်ငွေစက်ကူအတူတွေဖြစ်ရမယ်ငွေစက်ကူအတူဆိုပေမဲ့နိုင်ငံခြားမှာလုပ်ရင်တို့စက်ကူလိုရွေးမရအောင်လုပ်နိုင်တယ်ထို့အတွင်းရှင်မျိုးအရာရှိနှစ်တူတူတူကအမှုတမ်းများနဲ့တကွမြင်းငါးကောင်ကိုဆွဲလျက်ရာဇဝတ်ဝန်ကြီးရှိရာသို့လာကြပြန်လေတယ်။ဘယ်နဲ့လဲ။ဘာတွေတွေ့လာပြန်မလဲ။ရာဇဝတ်ဝန်ကြီးကမြင်းများကိုလှမ်းကြည့်ရင်းမေးလေတယ်။ဂျွန်ဆန်ကမြင်းများကိုလှမ်းကြည့်ပြီးကြားဖြတ်လျက်ဒါကျွန်တော်တို့တွေ့တဲ့မြင်းတွေကမြင်းတချို့ပဲ။ဂျွန်ဆန်တို့မတွေ့ပဲသူတို့တွေ့တာသူတို့ညံတာတာပေါ့။ဂျွန်ဆန်မှာစကားဆက်မပြောနိုင်ပဲခေါင်းငုံနေကြလေတယ်။ဘလူတွေ့တာလဲပြောစမ်းပါအောင်။ဒီမြင်းတွေမတင်ကားလို့တွားကြည့်တဲ့အခါတရခန်တရောက်မှမရှိကြပါ။ကုန်းကိုဖောက်တဲ့အခါကုန်းထဲမှာဘိန်းတွေတွေ့ပါတယ်။ကုန်းတစ်ခုမှာဘိန်း10လုံးအောင်ကြက်ကြက်တဲတဲထည့်ထားပါတယ်။မြင်းငါးကောင်ကဘိန်းအလုံး50ဒေါ်လာ4000ခန့်ဖြစ်ပါတယ်။ဒီပြင်မြင်းငါးကောင်ကဘိန်းတွေကတော့သူတို့ထုတ်ယူသွားကြပါပြီ။အဲ့ဒါကိုလည်းလမ်းကွာတွေအကုန်တရှိုးလွတ်ထားပါတယ်။အိုးအဲ့ဒါအရေးကြီးတယ်။အဲ့ဒါဘိန်းဟုတ်ချင်မှဟုတ်မှာကျွန်တော်အနောက်ခံကြည့်တဲ့အခါဘိန်းနံမဲနံခဲ့ပါတယ်။ဘာနံမဲဖြစ်ဖြစ်အရေးကြီးတယ်။အားလုံးလက်မလွတ်ရအောင်ဖမ်းကြမယ်။အားလုံးလူခွဲစီမံကြ။ရာဇဝတ်ဝန်ကြီးကမိမိအလုတ်ခန်းသို့ဝင်ခဲ့ကတာစီဘူရာနှင့်ရမဲတင်တောင်ကူပကိုးရန်ကုန်အထိမိရထားလန်တလျှောက်ကာလန်တလျှောက်စီးကြိုဖမ်းရန်တယ်လီဖုန်းနှင့်အကြောင်းကြားလိုက်လေတယ်။အခြားနေရာများကကလောကအကြောင်းကြားသည့်အတိုင်းလိုက်နာရန်အသင့်ဆောင်ရွက်နေကြရာ
ရန်ကုန်ပလိမင်းကြီးရုံးမှာကထိုသတင်းဖြင့်မကျေနပ်သေးပဲကလောရာဇဝတ်ဘုံနှင့်အပြန်အလှန်စကားပြောနေကြသေးတယ်။လူစုကိုင်းဘယ်ကိုင်းကထင်တယ်လဲ။မသိပါသူတို့နဲ့ဆိုင်မယ်မထင်ပါ။ထုတ်ယူသွားတဲ့ပစ္စည်းဟာဘိန်းငွေဆက်ကူလက်နက်ဘလူဟာလို့ထင်တယ်လဲ။ဒိန်းလုံစားမရဘူးလား။မရပါ။ယူသွားတဲ့လူတွေဟာလူငယ်လားလူကြီးလားဘယ်နှစ်ယောက်လဲ။မသိပါဒီတင်းကိုကျိုင်းတုံကပို့စင်မှာဘာအထောက်အထားရတယ်လဲကားတစီအတင်းထွက်ပြီးလူသုံးယောက်တနက်မှန်ကြံရစ်တာပဲမြင်းတက်ချီတက်တော့ပါထူးတယ်လဲရှကူဖမ်းမိရဲ့ရှမ်းကုန်တဲ့ရောင်ဆောင်လာတဲ့မြင်းတွေမိပါတယ်ငါးကောင်ဘာကြောင့်လွတ်သွားတယ်လဲမသိပါရန်ကုန်ပလိရုံးမှတယ်လီဖုန်းကိုတင်ခုံပေါ်သို့ချထားလိုက်လေတယ်ပလိမင်းကြီးကအနည်းရှိစုံတော့ကျော်ဦးအောင်မြင်အားတင်မြင့်ချက်တောင်းလေတယ်အเจ้าရအဆက်အသွယ်မရှိပဲတင်မြင့်ချက်ပြောဖို့ခက်ပါတယ်ဒါပေမဲ့လုပ်ပေါက်ကင်ပေါက်ကတော့တပင်းညံမျိုးမှဖြစ်ပါမယ်တပင်းဘိန်ကူးတာသလားမကူးတာပါကူးတဲ့လူကိုတော့ကူးပြီးဖမ်းပေးဖို့ပါတယ်ဒါဖြင့်တပင်းဆိုရင်လက်နှစ်နဲ့ငွေဆက်ကူတစ်ခုခုဖြစ်မှာပေါ့ရန်ကုန်စိတ်ကန်းကစိတ်ဆက်လုံးလုံးနေဆက်ကတွင်းတာဖြစ်မှာပေါ့လက်နှစ်လူတွေးရမှာလေတပြင်းဟာဓမြတိုက်လောက်တော့သူ့မှာလက်နက်ရှိနေလို့ဟုတ်မယ်မထင်ပါလူငယ်လေးတွေမြောက်ပေးပြီးတပုံထားဖို့ဆိုရင်ရောတပြင်းဟာနိုင်ငံကြီးမလိုက်စားပေမဲ့တပုံထားလို့မရကြောင်းသိပါလိမ့်မယ်ဒီလိုဆိုရင်မကျေနပ်သူတွေကိုချောင်းမြောင်းပြတ်တတ်ဖို့ဆိုရင်ရောတပြင်းဟာလူငယ်လေးတွေကိုမယုံပါဒါမျိုးလေးလုပ်မယ်မထင်ပါမောင်အောင်မြင်တပြင်းအဖို့ရှိနေအလိုက်ကောင်းသားပဲပလိမင်းကြီးကခတီတီနှင့်ပြုံးတရောင်ရောင်ပြုကပြောလိုက်ရာဦးအောင်မြင်ကတစ်ချက်မျှမော်ကြည့်ပြီးငြိမ်ရွေ့နေလေတယ်။ငွေဆက်ကူသွင်းရင်ဘလို့ဖမ်းမလဲ။နောက်ကျနေပြီလို့ထင်ပါတယ်။မိရထားခုမှကလောနဲ့တာစီချားမှရှိသေးတယ်။နေဆောင်တော့တွင်နေတော့တက်ပြင်းမှန်ရဲ့အယူဖြစ်နေရစ်ကြမှာပဲ။မောင်အောင်မြင်ဆိုရင်မိမယ်ပေါ့။လင်းပြန်နဲ့ပို့ပေးမယ်။ဒီလိုလဲတောင်းမမခံနိုင်ပါ။တို့ရရင်တစားတွေ့ရင်လိုက်နိုင်ပါတယ်ရန်ကုန်ကသာမလွတ်တမ်းဖမ်းပြီးတော့ဦးအောင်မြင်ကပလိမင်းကြီးအခန်းထဲမှထွက်ခဲ့ကမိမိအလုတ်ခန်းသို့ဝင်ရောက်ထိုင်လိုက်ကစင်စားကန်ထုတ်ရနေလေတယ်တောင်ပိုင်းရှမ်းပြည်မှမိရထားကတာစီဘူးဓာတွင်စုံပြီးလျင်မန္တလေးရန်ကုန်ရထားကြီးနှင့်ဆက်လျက်ညဦးအချိန်ကပင်ရန်ကုန်ဘက်သို့ခုံမောင်းလာကြလေတယ်ခရီးသည်များကထိုအခောက်တွင်ဒုက္ခအများဆုံးဖြစ်ကြလေတယ်အကြောင်းမူကားဘူဓာတိုင်းလူကပင်ကွန်ပစ္စည်းများကိုအဆင့်ဆင့်ရှာဖွေကြသောကြောင့်ဖြစ်တယ်။ထိုတွင်သာမဟုတ်ရန်ကုန်မန္တလေးကားလမ်းမှလည်းခရီးသည်ကားများအဆင့်ဆင့်အရှာဖွေခံကြရလေတယ်။ပြေးလျက်ရှိသောရန်ကုန်စာပို့ရထားကြီးပေါ်၌ကနှုတ်ခမ်းမွေးဖြူဖြူမျက်နှာဖြူတယောက်ကစီဂရက်တစ်လိပ်ပြီးတစ်လိပ်နှိမ့်တော့ကလိုက်ပါလာလေတယ်။ထိုတွင်အတွင်း၌ပင်ခရီးသည်နှင့်တူသောအသက်20ကျော်ခန့်လူရွယ်တယောက်ပါလာလေတယ်လူရွယ်ကအဖိုးကြီးအားမကြာခဏအကဲခတ်တော်လဲအဖိုးကြီးမှာမတိတကယ်တို့နေလေတယ်တဦးနဲ့တဦးစကားပြောဆိုကြခြင်းမရှိဘဲလိုက်ပါလာခဲ့ကြရာလူငယ်ကမျက်နှာချွေးပြန်လာသဖြင့်အိတ်ထဲကလက်ကင်ဘဝကိုနှိုက်လိုက်ရာလက်ကင်ဘဝကိုမတွေ့တော့ဘဲစာရွက်ငယ်လေးတစ်ခုတွေ့သဖြင့်ဖတ်ကြည့်သောအခါမလိုက်နဲ့အကျိုးမများဘူးဟုတွေ့ရသဖြင့်မိမိနှင့်အတူလိုက်ပါလျက်ဒီအဖိုးကြီးကမိမိအိတ်ထဲကလက်ကင်ပေါ်မှာကိုနှိုက်နိုင်ကြုံသာမကစာရွက်ပင်ထည့်လိုက်သေးသည်ဟုယွန့်တလူဖြစ်၍သွားလေတယ်တို့ရာတွင်အဖိုးကြီးမှာအင်ဒရီအလွန်ကောင်းပြီးပေါင်းပြီးဖို့လည်းဖြစ်သောကြောင့်မဆဝင့်တလူဖြစ်၍နေလေတယ်လူရွယ်ကအဖိုးကြီးလက်မှတ်တွင်ရန်ကုန်ဆင်းမီဟုလက်မှတ်ဆက်လာစဉ်အမှတ်ထားလိုက်သဖြင့်ခက်အေးအေးနေလေတယ်မိရထားကပကိုးဘူဓာသို့ရောက်လာသောအခါအဖိုးကြီးကဘူဓာထဲသို့ဆင်းလေတယ်။လူရွယ်လဲအဖိုးကြီးမရှိခိုက်မိရထားကန်းလေးကပစ္စည်းများကိုရှာဖွေလေတယ်။ဘာတစ်ခုမှမတွေ့ရဘဲအဖိုးကြီးရဲ့တရေအိတ်သာတွေ့ရလေတယ်။ထိုတရေအိတ်မှလည်းမိမိရှိပင်ตาစီဘူဓာ၌ရှာရာပေါင်းမီအင်ဂျီတစ်စုံစာအုပ်တအုပ်မုတ်ဆက်ရိပ်ကရိယာအချို့သာပါလေတယ်။မိရထားကပကိုးပူရာမှထွက်မြေးပြူသောအခါအဖိုးကြီးပေါ်မလာသေးချေမိရထားထွက်စပြူသည့်တိုင်အောင်ပေါ်မလာသဖြင့်လူငယ်မှလှုပ်လှုပ်ရွရွဖြစ်၍နေလေတယ်
မိရထားကအရှိန်ပြင်းစွာခုံမောင်းလာရာလူငယ်မှာဘူရာတောင်ပန်းနာမှအုတ်ထုတ်ချွေနှုတ်ဆက်လိုက်သောအဖိုးကြီးကိုလက်သီးဆုပ်ပြခြင်းပါသွားသေးတယ်။တဖန်အဖိုးကြီးတတာကိုဖွင့်ကြည့်လိုက်သောအခါစာရွက်တရွက်တွင်လူအဆုံတော့ကလေးဤတတာနှင့်အဝတ်များလွန်ခဲ့သည့်လကအရှိပိုင်းရာဇဝတ်ဝန်အိမ်ကခိုးခဲ့သောပစ္စည်းများဖြစ်သည့်မောင်ဘူရာဆင်းဆင်းခြင်းစုံတော့ကျော်ဦးအောင်မြင်နဲ့တွေ့လိမ့်မည်သူ့လက်ထဲထည့်လိုက်ပါကျုပ်ရှမ်းပြည်ကပစ္စည်းများတော့မောင်တို့တွေ့နိုင်မည်မဟုတ်မောင်လက်ကင်ပေါ်မှာလဲငါဘက်အိတ်ထဲမှာပြန်ထည့်ထားခဲ့ပါတယ်ဝါရှင်တော်တခိုးကြီးစောရသပြင်းမိရထားကရန်ကုန်ဘူရာကြီးတွင်ထိုးရလေတယ်အသက်40နီးပါးလူကြီးတယောက်ကဒုတိယရဲတခုတို့ကတ်ခါကိုင်မောင်ရင်လူတယောက်လုံးလွတ်ပစ်ခဲ့တဲ့သူပဲပလတ်စကလူကျော်ကြီးအစီရင်ခံစာရေးဖို့ပြင်ပြီးတော့အဲ့ဒီတတားလဲကျုပ်ပေးလိုက်တပြင်းမှားခဲ့တယ်မဟုတ်လားစကားလီလျောက်ပြောလိုက်သဖြင့်စုံတော်ကလေးမှာမျက်စိမျက်နှာပြက်လျက်တရေအိတ်ကိုအပ်လိုက်ရလေတယ်ဦးအောင်မင်းကတရေအိတ်ကိုယူကာဘူရာပေါရှိကားကလေးဖြင့်မိမိနေအိမ်သို့ထွက်ခဲ့လေတယ်ဆယ်နာရီခန့်တွင်တဦးရဲခွေးရုပ်ကြီးအောက်အလုတ်ခန်းစီသို့ထွက်ခဲ့လေတယ်တယ်လီဖုန်းခေါင်းဆောင်တန်ကစူညာရွေ့နေလေတယ်ဘဲ့နေဘဲ့နေဩလူကိုယ်တိုင်လာစမ်းပါအားတယ်မဟုတ်လားတယ်လီဖုန်းကိုချလိုက်ပြီးနောက်ဆောင်စားနေရာ10မိနစ်ခန့်တွင်ကားတစ်စီးဆက်ရောက်လာပြီးနောက်ပလိအရာရှိနေတူတူတူဦးအောင်မြင်အခန်းသို့ဝင်ခဲ့လေတယ်စူစမ်းမအောင်ကိုတန်လုံးရဲ့ဆန်းနာမှာတကယ်ဆန်းနေစရာတခုကနေကင်းကြောင်တောင်ဒုတိယရဲကအပေါ်အိတ်စင်တစ်ခုလုံးဖြုတ်ပြီးခိုးသွားတဲ့ချက်ချင်းလဲမတိကြဘူးတွဲဆေးမယ်လို့မှဂျာဒူဝါလာတိလို့ရုံမိုင်းကတစင်တိုင်လိုက်တာပဲအဲ့ဒါအရေးကြီးဆုံးပဲကိုတန်လုံးဒီလောက်မြန်မယ်မထင်ဘူးကျုပ်မှားတယ်ကျုပ်မျက်စိကစားပြီးကြည့်မိတယ်ခုရည်ညီးတွားစဉ်ကိုတန်လုံးမှာအလုံများသူဖြစ်သဖြင့်တွားအောင်မယ်ဆရာဟုနှုတ်ဆက်ရာဦးအောင်မြင်မှာခေါင်းညှိမှိုင်းတွေ့ရင်းကြံရစ်လေတော့တယ်ဒူရီယာမဂဇင်းဖေဗရူလာ1939ခုနှစ်နားဆင်ပေးကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ